ဥရောပသမဂ္ဂအဖွဲ့ယုံတန်အမတ်ကြီးမစ္စတာရိုလန်ခူဘီယာအနေနဲ့ဒုက္ခသည်တွေရဲ့အခြေအနေကိုသိရှိနိုင်ဖို့နဲ့အခက်အခဲတွေကိုကူညီဖြေရှင်းနိုင်ဖို့အခုလိုကိုယ်တိုင်လာရောက်တာဖြစ်ကြောင်းတက္ကပြင်းမွတ်စလင်ဒုက္ခသည်စခန်းမှာဒုက္ခသည်တွေကိုစကားပြန်ကတဆင့်အခုလိုရှင်းပြခဲ့ပါတယ် positive willingness you know to listen to help to support and to have a balanced approach ဥရောပသမဂ္ဂအနေနဲ့ကြောရချလာရောနားထောင်ပြီးတော့ဒါတွေကိုဘယ်လိုဆောင်ရွက်ပြသွားရအခြေအနေလေးတွေကိုပုံကောင်းမောင်အောင်တွေ့ရအောင်ဘယ်လိုဆောင်ရွက်ပြသွားမယ်ဆိုတဲ့ဉာဏ်လေးတွေတွေ့ရှိမှာဖြစ်ပါတယ်အခုခီးစဉ်မှာပြင်သစ်အီတလီဂျာမနီစတဲ့ဥရောပသမဂ္ဂအဖွဲ့ဝင်နိုင်ငံတွေကတန်အမတ်ကြီး9ဦးနဲ့တန်ယုံအရာရှိတွေပါရှိပြီးဒုက္ခသည်တွေရဲ့လိုအပ်ချက်တွေကိုဝိုင်းဝန်းကူညီပေးသွားမှာဖြစ်တယ်လို့လည်းတန်အမတ်ကြီးမစ္စတာရိုလန်ခူဘီယာကပြောပါတယ်တက္ကပြင်းဒုက္ခသည်စခန်းမှာနေထိုင်တဲ့မွတ်စလင်ဒုက္ခသည်အမျိုးသမီးတို့ကသူတို့ရဲ့ကလေးငယ်တွေပညာသင်ကြားရေးမှာလိုအပ်ချက်တွေရှိနေတဲ့အကြောင်းတန်အမတ်ကြီးတွေကိုအခုလိုတင်ပြပြောဆိုခဲ့ပါတယ်။အဓိကအခခေကံတည်းရဲ့အရှိစီကံတွေဒီလိုပညာလို့လိုအပ်ကိမလာပါသေးဘူး။ဆရာဆရာမသိတဲ့တန်တွေကိုဒီမှာနေပြီးကြောက်ခွာတာပါလေ။ကြောက်ခွာတာတော့သာဝရတူလာမှာမဟုတ်ဘူး။ဒုက္ခသည်အမျိုးသားတို့ကလည်းစစ်တွေမြို့နယ်ကမွတ်စလင်ဒုက္ခသည်တွေဟာမြို့ပေါ်ကိုတွာလာခွင့်တွေပိတ်ပင်ခံနေရတဲ့အကြောင်းကိုတင်ပြပြောဆိုခဲ့ပါတယ်။ဒီကအနားလေးပဲတွာလို့ရတယ်ဟိ။ဘာတော့တွာလို့တွာမရဘူး။ဒီမှာတွာလို့ရတယ်။ဘာလို့လဲတွာလို့ရတယ်။တွာလို့တွာမရဘူး။ဒါအပြင်တန်အမတ်ကြီးတွေနဲ့တွဲဆောင်ဘွဲမှာဒုက္ခသည်တွေကပဏိပက္ခမဖြစ်ခင်အချိန်ကသူတို့ရဲ့နေရဖြစ်တဲ့စစ်တွေမြို့ပေါ်နေရာတွေကိုပြန်သွားလို့တဲ့အကြောင်းတွေကိုလည်းတင်ပြပြောဆိုခဲ့ပါတယ်။ဥရောပသမဂ္ဂအဖွဲ့ဝင်နိုင်ငံတွေကတန်အမတ်ကြီးတွေဟာတက္ကပြင်းဒုက္ခသည်စခန်းကနေတဲချောင်းဒုက္ခသည်စခန်းကိုတွားရောက်ပြီးဒုက္ခသည်တွေရဲ့အခြေအနေတွေကိုဆက်လက်လေ့လာခဲ့ကြပါတယ်။ဥရောပသမဂ္ဂအဖွဲ့ဝင်တန်အမတ်ကြီးတွေအနေနဲ့စစ်တွေမြို့နယ်တဲကမွတ်စလင်ဒုက္ခသည်တွေနဲ့သာတွေ့ဆုံခဲ့ပြီးရခိုင်တိုင်းရင်းသားဒုက္ခသည်တွေရဲ့အခြေအနေတွေကိုသိရှိနိုင်အောင်တွားရောက်ခဲ့ခြင်းမရှိတာဟာမျှတမှုမရှိဘူးလို့မင်းကတန်အမတ်ကြီးတွေနဲ့တွေ့ဆုံခဲ့တဲ့စစ်တွေမျိုးရမရဖာတူဖြစ်သူဦးတန်းထွန်းက RFA ကိုပြောပါတယ်။မနေ့ကဆရာတော်နဲ့တွေ့တော့ကတော့ဒီ EU ဖွဲ့ဟာဗက်မလိုက်ပဲကြားနေတယ်။နှစ်ဖက် community အကုန်လုံးနဲ့တွေ့ပြီးတော့ information တွေယူမယ်ဆိုပြီးတော့ပြောသွားတယ်။ဒါပေမဲ့အခုလိုတကယ်ဖြစ်ရမှကြတော့စစ်တွေမှာဟိုရခိုင်ဒုက္ခသည်စခန်းကိုဟိုဘာမှမတော်မမေးမြန်းခဲ့ပဲနဲ့ဘင်္ဂလီဒုက္ခသည်စခန်းကိုပဲနေမြန်သွားတယ်ဆိုတော့ဒီ EU ဖန်မတ်ကြီးတွေရဲ့ကျွန်တော်တို့နဲ့တွေ့ဆုံပွဲကပြောခဲ့တဲ့စကားတွေဟာတိတ်ပြီးတော့ယုံကြည်စရာမရှိဘူးဆိုတဲ့သဘောဆောင်နေတာပေါ့တန်အမတ်ကြီးနဲ့အဖွဲ့ဟာဒီကနေ့မနေ့ပိုင်းမှာစစ်တွေမြို့နယ်ကမွတ်စလင်ဒုက္ခသည်တွေနဲ့တွေ့ဆုံမှုအပြီးမောင်တော်မြို့ကိုရဟတ်ရင်နဲ့ဆက်လက်သွားရောက်ခဲ့ပါတယ်တန်အမတ်ကြီးတွေအနေနဲ့မောင်တော်မြို့နယ်ဒုရှရာရန်ကျေးရွာမှာဖြစ်ပွားခဲ့တဲ့ဖြစ်စဉ်တွေနဲ့ပတ်သက်ပြီးကိုယ်တိုင်သွားရောက်လေ့လာမှာဖြစ်တယ်လို့ရခိုင်နဲ့မွတ်စလင်နှစ်ဖက်စလုံးကခေါင်းဆောင်တွေနဲ့တွေ့ဆုံမှာဖြစ်တယ်လို့လည်းသိရပါတယ်။မနေ့ပြန်မှာတော့မြေပုံမြို့မှာရှိတဲ့ဒုက္ခသည်တွေရဲ့အခြေအနေကိုဆက်လက်တွားရောက်လေ့လာဖို့ရှိတယ်လို့လည်းသိရပါတယ်ရှင်။